မင်္ဂလာပါရှင်။မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရမယ်။ပထမအဦးဆုံး၁၀နှစ်ခွန်စစ်စင်ရေးကြီးကိုဆက်လက်လှုပ်ဆောင်သွားမည်ဟုညီနောင်မဟာမိတ်သုံးဘွဲ့ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ညီနောင်မဟာမိတ်သုံးဘွဲ့အနေနဲ့၁၀နှစ်ခွန်စစ်စင်ရေးကြီးနဲ့အတူထုတ်ပြန်ထားတဲ့စစ်ရေးနဲ့နိုင်ငံရေးရည်မှန်းချက်များအတိုင်းဆက်လက်အကောင်အထည်ဖော်လှုပ်ဆောင်သွားမည်ဖြစ်ကြောင်းယမန်နေ့ဇန်နဝါရီလ18ရက်နေ့ညမှာညီနောင်မဟာမိတ်သုံးဘွဲ့ကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကိုကန့်ဒေသရှိအာနာသိန်းစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့တို့ကြားအခုလ10ရက်နေ့17ရက်တို့မှာတရုတ်နိုင်ငံကုမင်းမြို့မှာတွေ့ဆုံခဲ့ကြပြီးယာယီအဖြစ်ရဲ့သဘောတူညီမှုလက်မှတ်ရေးထိုးခဲ့ကြတော့လေစစ်ကောင်စီဘက်မှတိုက်ခိုက်မှုဆက်လက်လှုပ်ဆောင်တော့ကြောင့်ညီနောင်မဟာမိတ်ဘက်မှအခုလိုထုတ်ပြန်ကြေညာလာခြင်းဖြစ်ပါတယ်။နှစ်ဖက်အဖြစ်ရဲ့သဘောတူညီခဲ့ပြီးနောက်ရှမ်းမြောက်မှာတိုက်ပွဲများယာယီရပ်ဆဲသွားတော့လေယခုလဇန်နဝါရီ23ရက်မှာစပြီးစစ်ကောင်စီဘက်ကတောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL ထိန်းချုပ်ထားရာလာရှိုတီဘောကြောင်မဲနဲ့မိုးကုံမြို့နယ်ရှိခြေရွာများကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်း TNL ဘက်ကထုတ်ပြန်ခဲ့ပါတယ်။အပြစ်ရဲ့သဘောတူညီချက်များအရစစ်ကောင်စီဘက်မှလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုမလုံဆောင်ရန်နဲ့ညီနောင်မဟာမိတ်ဘက်မှစစ်ကောင်စီရဲ့စကန်ကုန်ဗျူဟာကုန်းများကိုတိုက်ခိုက်ခြင်းမပြုရန်သဘောတူညီခဲ့ကြတော့လေ၎င်းသဘောတူညီချက်ကိုချိုးဖောက်ပြီးစစ်ကောင်စီဘက်မှမြေပြင်ထိုးစစ်ဆင်မှုနဲ့စတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးလက်ရှိနှစ်ဖက်တိုက်ပွဲများပြန်လည်ပြင်းထန်လာကြောင်းညီနောင်မဟာမိတ်ဘက်ကထုတ်ပြန်ပါတယ်။ထို့ပြင်10နှစ်ခွန်စစ်စင်ရေးဟာ83ရက်မြောက်နေ့ကိုရောက်ရှိလာခဲ့တဲ့အတိုင်းအောင်ညီနောင်မဟာမိတ်ဘက်မှစစ်ကောင်စီတပ်ဖွဲ့ဝင်များကိုစတင်တိုက်ခိုက်တာမျိုးမရှိတော့လဲအာဏာသိမ်းအကြမ်းဖက်စစ်ကောင်စီဘက်များစ၍တိုက်ခိုက်ခြင်းဟုဖြစ်တော့လဲမဟာမိတ်ဘက်ကဆိုပါတယ်။အကြမ်းဖက်စစ်ကောင်စီများဘက်မှတိုက်ခတ်ခြင်းဖြစ်သည်ဟုလည်းမဟာမိတ်အဖွဲ့ကဆိုပါတယ်။ကိုကန့်တဲ့ MNDAA စစ်ရေးဖော်ဆောင်မှုများလှုပ်ဆောင်လျက်ရှိတဲ့ကိုကန့်ဒေသမှာလည်းယမန်နေညာကနှစ်ဖက်ထိတွေ့တိုက်ပွဲများဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဘက်မှ60မမလက်နက်ကြီးများဖြင့်၃ချိန်တိုင်ရန်တန်းပစ်ခတ်မှုများဆက်တိုက်ပြုလုပ်ခဲ့ကြောင်းညီနောင်မဟာမိတ်၃ဘက်ရဲ့ထုတ်ပြန်ချက်အရသိရပါတယ်။တရုတ်နိုင်ငံရဲ့ဂျာဝင်စစ်ဆင်မှုဖြင့်နှစ်ဖက်အပြစ်ရဲ့သဘောတူညီခဲ့ကြကြောင်းစစ်ကောင်စီနဲ့မဟာမိတ်နှစ်ဖက်စလုံးမှအတိပေးထုတ်ဖော်ပြောဆိုခဲ့ကြတော့လေယခုလိုပြန်လည်ပြစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်ပြီးစစ်ကောင်စီဘက်မှတစုံတရာထုတ်ပြန်ပြောဆိုလာခြင်းမရှိသေးကြောင်းတွေ့ရပါတယ်။ရခိုင်တပ်တော် AA တအောင်းတပ်မတော် TNL နဲ့ကိုကန့်တဲ့ MNDAA တို့ပါဝင်တဲ့မြောက်ပိုင်းမဟာမိတ်အဖွဲ့အနေနဲ့ပြီးခဲ့တဲ့နှစ်အောက်တိုဘာလ28ရက်နေ့မှာစ၍10နှစ်ခွန်စစ်စင်ရေးကိုစတင်အကောင့်ထဲပေါ်ခဲ့ခြင်းဖြစ်ပါတယ်။ထို့သို့တိုက်ပွဲပေါ်ဆောင်ပြီးနောက်စစ်ကောင်စီတပ်စခန်းပေါင်း100ကျော်ကိုတိုက်ခိုက်သိမ်းပိုင်နိုင်ခဲ့သလိုအရေးပါတဲ့ကိုကံမျိုးကိုလည်းထောင်ထဲချသည့်စစ်ကောင်စီလက်နက်ချအငြင်းခံမှုဖြင့်သိမ်းပိုက်ထိန်းချုပ်နိုင်ခဲ့ကြောင်းသိရှိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့မိုးမိတ်မြို့ရဲစခန်းအလံဖြူထောင်ပြီးမြို့ရင်းရှိတပ်စွဲနေရာတချို့ကိုသိမ်းပိုက်စစ်ကောင်စီကလေကြောင်းနဲ့လက်နက်ကြီးများဇက်တိုက်ပစ်ခတ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မုံမိတ်မြို့နယ်ရှိတရင်တုံကုနှင့်အခြေချဗျူဟာကမုံမိတ်မြို့ကိုဦးတည်၍ပြစ်ခတ်မှုများဇက်တိုက်ပြုလုပ်နေတယ်လို့သိရပါဗျ။ရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့ကိုယနေ့မနက်အစောပိုင်းမှစတင်၍တော်လန်ရေးတပ်များကဝင်ရောက်တိုက်ခိုက်လျက်ရှိရာမုံမိတ်မြို့မှရဲစခန်းအလံဖြူထောင်ပြီးမြို့ရင်းရှိတပ်ဆွဲနေရာတချို့ကိုလည်းတော်လန်ရေးတပ်ဖွဲ့များကသိမ်းပိုက်ရရှိကြောင်းရှေ့တန်းပြည်ရဲ့သတင်းရင်းမြစ်နှင့်ဒေသခံပြည်သူများကပြောဆိုပါဗျ။မနေ့အစောကြီးကလေးကရဲစခန်းကိုဝိုင်းထားတာနောက်ဆုံးရဲစခန်းထဲကရဲနဲ့စစ်သားတချို့အလံဖြူထောင်နေနောက်ပြီးရွှေစားလီမှာရှိတဲ့စစ်တပ်တပ်ဆွဲရာနေရာတစ်ခုစခန်းငယ်တစ်ခုကိုသိမ်းပိုက်ရရှိတယ်။မြို့ထဲကနေပြီးတော့စစ်ခွေးနဲ့ရဲခွေးတွေပြေးကုန်ကြပြီးတရင်သုံးရင်းနဲ့အခြေချဗျူဟာဘက်ကိုပြေးကြတယ်ဟုရှေ့တန်းပြည်ပြည်သတင်းရှင်းမြစ်ကပြောပါရယ်။ဒီကနေ့မနက်၄နာရီမှစတင်ပြီးမိုးမိတ်မြို့နယ်ကိုတော်လန်ရေးတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်နေရမှာစစ်တပ်ကလက်နက်ကြီးများလေးချောင်းတိုက်ခိုက်မှုများဇက်တိုက်လှုပ်ဆောင်နေကြောင်းသိရှိရပါရယ်။လေချောင်းကနေလာပြစ်လိုက်ပြန်လှည့်သွားလိုက်လာပြစ်လိုက်ပြန်လှည့်သွားလိုက်နဲ့မိုးမိတ်ရဲစခန်းတော့အသိမ်းခံလိုက်ရပြီလို့ကြားတယ်စစ်တပ်ကလက်နက်ကြီးတွေနဲ့ပြစ်နေတာမြို့ထဲကပြည်သူတွေအိမ်တွေတော်တော်များများထိတယ်ဒဏ်ရာရသူတွေလည်းရှိတယ်အပြင်ထွက်လို့ကိုမရဘူးအခြေအနေဆိုးတယ်ဟုမိုးမိတ်မြို့မှပြည်သူတအူးကပြောဆိုပါတယ်မိုးမိတ်မြို့မှခမာရ348ခလာရ286ခလာရ223တရင်3ခုနဲ့အခြေချဗျူဟာရှိပြီးရင်တရင်3ခုနဲ့အခြေချဗျူဟာတို့ကမိုးမိတ်မြို့မကျစေရေးအပြင်ထန်ခုခံနေကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့စစ်ကောင်စီအမျိုးသားလုံခြုံရေးအကြံပေးနှင့်အိန္ဒိယတန်အမတ်တွေ့ဆုံဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီအမျိုးသားလုံခြုံရေးဆိုင်ရာအကြံပေးဗိုလ်ချုပ်ကြီးမိုးအောင်သည်မြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ် HE Vandy ကိုမှနေဇန်နဝါရီ18ရက်ကတွေ့ဆုံခဲ့ကြောင်းစစ်ကောင်စီအပေါ်မြန်မာအလင်းသတင်းစာမှဖော်ပြထားပါရယ်။ယင်းတွေ့ဆုံမှုနှင့်နှစ်နိုင်ငံနယ်စပ်ဒေသတည်ငြိမ်အေးချမ်းရေးပူးပေါင်းဆောင်ရွက်ရန်အပါအဝင်လုံခြုံရေးဆိုင်ရာကိစ္စရပ်များနှစ်နိုင်ငံကြားဆောင်ရွက်နေတဲ့ဖွံ့ဖြိုးရေးဆိုင်ရာစီမံကိန်းများတိုးမြှင့်ဆောင်ရွက်ရန်ဆွေးနွေးခဲ့ကြောင်းသိရပါဗျ။
ဗိုလ်ချုပ်ကြီးမိုးအောင်ဟာ2021မြန်မာနိုင်ငံမှာဆီယာနာသိမ်းပြီးနောက်ရေတပ်ဦးစီးချုပ်ဖြစ်လာကယခုဇန်နဝါရီလဆန်းပိုင်းမှာရေတပ်ဦးစီးချုပ်အဖြစ်မှအနားပေးခံရပြီးနောက်မြမမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီရဲ့အကြံပေးပုဂ္ဂိုလ်ဖြစ်လာပါတယ်ဗိုလ်ချုပ်ကြီးမိုးအောင်ရဲ့ဖခင်ဦးအောင်တောင်ကွယ်လွန်ဟာရခိုင်စစ်အစိုးရလက်ထက်မှာအကျဉ်းပြတ်ချစားမှုနာမည်ဆိုးဖြင့်ကြော်ကြားတဲ့စစ်မှုဝင်ကြီးတဦးဖြစ်ပါတယ်။စစ်ကောင်စီဟာအိန္ဒိယနဲ့ပူးပေါင်း၍ကလတန်မြစ်ကြောင်းဘက်ဆောင်ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းကိုအကောင့်ထည့်ဖို့ရရှိနေတော်လဲကလတန်မြစ်ဖြတ်တန်းစီစဉ်ရာချင်းပြည်နယ်ပလောဝါမြို့နယ်တစ်ခုလုံးကိုရခိုင်တပ်တော်အေအေကဇန်နဝါရီ14ရက်မှာအလုံးစုံသိမ်းပိုက်ထိန်းချုပ်လိုက်ပါတယ်။ပလောဝဒေသအေအေလက်အတွင်းကြာရောက်ပြီးနောက်ဇန်နဝါရီ18ရက်မှာစစ်ကောင်စီတပ်သား290ကျော်အိန္ဒိယနိုင်ငံဘက်ထွက်ပြေးဝင်ရောက်မှုများရှိကြောင်းအိန္ဒိယအခြေစိုက်သတင်းဌာနများကရေးသားထားပါတယ်။အလားတူအိန္ဒိယနဲ့ထိစပ်နေတဲ့မြန်မာနိုင်ငံချင်းပြည်နယ်မှာစစ်ကောင်စီတပ်စခန်းများချင်းဒေသကာကွယ်ပူးပေါင်းတပ်လက်အောက်ကြာရောက်နေစဉ်စစ်ကောင်စီရဲ့အမျိုးသားလုံခြုံရေးအကြံပေးဟာမြန်မာနိုင်ငံဆိုင်ရာအိန္ဒိယတန်အမတ်နဲ့နေဆက်ဒေသတည်ငြိမ်ရေးပူးပေါင်းဆောင်ရွက်ရန်ဆွေးနွေးလာခြင်းဖြစ်ကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရခိုင်တွင်ဖုန်းလိုင်းနှင့်အင်တာနက်လိုင်းများပုံမှုဖြတ်တောက်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်အတွင်းမှာစစ်ကောင်စီကဆက်သွယ်ရေးဖုန်းလိုင်းနှင့်အင်တာနက်လိုင်းတွေကိုဒီနေ့ဇန်နဝါရီ18ရက်မှာပုံမှုဖြတ်တောက်ထားလို့ပြည်သူတွေအခက်အခဲမျိုးစုံတွေ့ကြုံနေရတယ်လို့ဒေသခံတွေကသိရပါဗျ။ဖုန်းလိုင်းအင်တာနက်လိုင်းတွေဖြတ်တောက်လိုက်တာကြောင့်မိုဘိုင်းငွေသွင်းငွေထုတ်လုပ်ငန်းတွေချက်တက်သွားကပြည်သူတွေအခက်အခဲဖြစ်နေကြတယ်လို့ပုံနာကြုံမျိုးဒေသခံတဦးကပြောပါဗျ။ကျွန်တော်တို့ရခိုင်ပြည်နယ်အတွင်းမှာဖုန်းလိုင်းအင်တာနက်လိုင်းတွေအလုံးပြတ်တောက်သွားပြီးဥရီတူဖုန်းလိုင်းနဲ့စစ်တပ်ပိုင်မိုင်တဲဆက်သွယ်ရေးလိုင်းကတော့ဖုန်းပြောလို့သာရပြီးအင်တာနက်လိုင်းဖြတ်တောက်ထားတာတလားလောက်ရှိပြီဟုပြောပါတယ်။စစ်ကောင်စီတပ်ကသူတို့စစ်ရှုံးတဲ့အတွက်ပြည်သူလူထုကိုသတင်းအမှောင်ချပြီးစစ်ရာဇဝမှုတွေပြောင်းပြောင်းတင်းတင်းကျူလွန်နိုင်အောင်အခုလိုမျိုးဆက်သွယ်ရေးအင်တာနက်လိုင်းတွေဖြတ်တောက်လိုက်ကြတယ်လို့ဒေသခံတွေကပြောပါတယ်။ကျေးလက်ဒေသမှာရှိတဲ့ပြည်သူအများစုကနိုင်ငံရဲ့ခြားမှာအလုံးလုံးကိုင်နေကြတယ်သူတွေများပြပြီးအဲ့ဒီကရတဲ့ဝင်ငွေနဲ့ရက်တရကငွေလွှဲငွေထုတ်လုပ်ငန်းတွေရပ်တန့်သွားတာကြောင့်ဒုက္ခမျိုးစုံကြုံတွေ့နေရတယ်လို့ဆိုပါတယ်။တချို့နေရာတွေကိုတော့ကုန်ရက်တွေလျှော့ထားတယ်။ MPD ကတော့ပြတ်တာ2ရက်ရှိပြီးအချိန်ပိုင်းပြန်ဖွင့်နေမွန်းလယ်နေ့နာရီကနေည7နာရီအထိဒီနေ့ဖွင့်မဖွင့်စောင့်ကြည့်ရမှာလို့ဒေသခံတဦးကပြောပါတယ်။စစ်တွေမျိုးပေါ်မှာလည်း Fiber Internet Line တွေအားလုံးဖြတ်တောက်ထားပြီးဌာနဆိုင်ရာရုံးတချို့မှာ Mobile Data နည်းနည်းလေးရှားနေတာအခုအားလုံးဖြတ်တောက်သွားပြီလို့စစ်တွေမျိုးကန်တဦးကပြောပါတယ်။ရခိုင်ပြည်နယ်အတွင်းမှာရခိုင်တပ်တော်အေအေနဲ့စစ်ကောင်စီတပ်တို့တကြောပြန်တိုက်ပွဲတွေပြန်လည်ဖြစ်ပွားပြီးနောက်စစ်ကောင်စီကကုန်းလန့်ရေလန့်တွေပိတ်ဆို့လိုက်တဲ့အပြင်ဖုန်းလိုင်းအင်တာနက်လိုင်းတွေပါဖြတ်တောက်လိုက်လို့ဒေသခံပြည်သူတွေအခက်အခဲတွေနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လို့သိရှိရပါတယ်။